Matu. ကိုရောက်ခဲ့တဲ့ကအခုဒီလိုရောက်နေတာဗရဏေရပြောလို့ဂီတိပြောလိုက်ဂီတိကိုစလာခဲတယ်ဂီတိကိုစခဲ့တဲ့နေရာမှာဒီလိုဂီတိကိုအခုဂီတိစမှာရှိတယ်အဲ့ဒီကာထာဂီတိ၄မျိုးဗရဏေရပြောလို့ပြောခဲ့တယ်အဲ့ဒီဂီတိ၄မျိုးကြတော့ဒီအရိယမျိုးနဲ့နှွဲနေတာဖြစ်တဲ့အတွက်ဒီအရိယကာထာကြီးရဲ့နံပါတ်၁ပုဗ္ဗရာလက္ခဏာ၄ချက်အပရဒလက္ခဏာ၄ချက်ဒီပုဗ္ဗရလက္ခဏာ၄ချက်အပရဒလက္ခဏာ၄ချက်ကိုတွဲပြီးတော့သူကဂီတိကာရ၄မျိုးကအဲ့လိုဆက်သွားမှာဆိုတော့သူကဘာမှမခက်ဘူးမခက်တဲ့အတွက်အဲ့ဒီမှာဒီတော့ဒီကြဗျာလဲဟိုတည်းကစီးပြထားလိုက်တယ်နော်ကြဗျာအလုံးရပြီနော်အဲ့ဒီတော့အဲ့ဒီကြဗျာနဲ့ဒီတော့ဒီနေ့ဟိုချမ်းသာဒိဗ္ဗအနေနဲ့ကဘာမှသိပြီးတော့သူ့ပြီးတော့ဟိုရှင်းစရာဘာမှသိမရှိပါဘူးသူကစစ်တဲ့ခါကျတော့ဒီလိုကိုယ့်ကိုယ်ပဲစစ်ကြမယ်ကိုယ့်ကိုယ်စစ်လိုက်တော့အပြင်အချက်မှာခါရိုက်တွေပြီးပြီးတော့လေးမတရာတကိုင်းကိုသဘောပေါက်လို့ရှင်လေးမတရာတကိုင်းကိုသဘောပေါက်လို့ရှင်လေးရှင်ကိုယ့်ကိုယ်စစ်လို့မရဘူးလားရှင်ရဘာလို့လဲဆိုတော့ဒီမှာစစ်တဲ့ခါမထူးချိန်ဆွဲပြီးတော့ကြားနေပါပဲရှင်ကိုယ့်ကိုယ်စစ်လားမရဘူးခက်ခဲရှိတယ်ဆိုလို့ရှင်ဘယ်ဟာတော့စစ်လို့မရဘူးဘလို့ဆိုလို့ရှင်လာပြောအဲ့တော့ဒီလိုကျမ်းစာအနေနဲ့အခုတကပါဠိနဲ့နည်းနည်းလေးတိုက်ကြပါပါဠိကာရနဲ့နည်းနည်းလေးတိုက်ပြပါမယ်ဒါပဲအဲ့တော့ဒီပထမဆုံးမှာဒီပါဠိပါဠိကနံပါတ်1ကဂီတိလာမှာမဟုတ်လားနံပါတ်1ကဘာလာမလဲဆိုရင်ဂီတိလာမယ်နောက်တစ်ခါဂီတိပြီးတော့နောက်တစ်ခါဘာလာမလဲဆိုရင်ဥပဂီတိဥပဂီတိလာမယ်နော်နောက်တစ်ခါဩဂီတိနံပါတ်3ကဘာလဲဆိုရင်နံပါတ်4ကဘာလဲဆိုရင်အရိယဂီတိလို့အဲ့မှာပထမဆုံးဒါဒီမြန်မာသဘာဝလေးနဲ့ဒါနားလည်မယ်ဆိုရင်ဟိုလိုလည်လေးပါပဲဟိုပါဠိကိုပါဠိနေတရဘာညာမီးလို့ပါဠိနဲ့ကပ်ပြရမှာတာနည်းနည်းလေးပါဠိနဲ့အနေနဲ့ဒါခက်ခဲရှိမြန်မာပုံစံကတော့ပုဗ္ဗရင်္ဂ၄ချက်ရှိမယ်အပရဒင်္ဂ၄ချက်ရှိမယ်အရိယကာရမျိုးကြီးမှာနာအရိယကာရနံပါတ်1ကြီးမှာပုဗ္ဗရာင်္ဂ၄ချက်ရှိတယ်နံပါတ်၁ပုဗ္ဗရာအတိုင်းကိုပုဗ္ဗရာအပရဒါကိုသိလို့ရှိရင်အရိယာရဲ့ပုဗ္ဗရာကိုပုဗ္ဗရာအပရဒါနှစ်ခုလုံးဒီကရာမှာသိလိုက်ချင်းဂီတိဖြစ်တာဟုတ်ပြီလားအရိယာကာရမျိုးရဲ့ပုဗ္ဗရာကိုဂီတိမှာကျတော့ပုဗ္ဗရာအပရဒါရောနှစ်ခုလုံးသိလိုက်လို့ရှိရင်ဘာဖြစ်မလဲဆိုရင်ဂီတိလို့ဖြစ်မယ်ဟုတ်ပြီလားဒါကိုပြောလို့ဒီကဗျာဘယ်လိုဆိုသွားလဲဆိုရင်ကြပြဆိုရမှာအခဏလေးညာအရိယာပါလေဗျာညာအရိယာရှေးဝက်မှာကိုဟုတ်တယ်နော်ညာအရိယာရှေးဝက်မှာကိုဆိုတာအရိယခါရမျိုးရဲ့ရှေးထဝက်ကိုကြပြရှင်းပါတယ်ညာအရိယာရှေးဝက်မှာကိုအတ္တဆုံးချဂီတိယဤအတ္တဆုံးချဆိုတာပုပ္ပဒအပရဒဆိုရဲနှစ်ခုလုံးကိုစုံပြီးတော့ဈေးလိုက်မယ်ဆိုလို့ရှိရင်ဘာလို့ခေါ်မလဲဂီတိပြရတဲ့ဒါကြောင့်ညာအရိယာရှေးဝက်မှာကိုအတ္တဆုံးချဂီတိယဤဟုတ်ပလားညာအရိယာရှေးဝက်မှာကိုအတ္တဆုံးချဂီတိယဤအပြာရှင်းပါလေအဲကြတော့ဒီလိုတို့ဒါကိုရှင်းသွားပြီတဲ့အခါကျနောက်တစ်ခါကျတော့ပါလာမလဲဆိုတော့ကကြဒီတော့ဒါလေးနင်းတဲ့တခါပြန်ကြောင်းသွားမယ်မြန်မာနဲ့နောက်တခါကျအပရဒမှာဆိုလို့ရှိရင်အပရဒကိုနောက်ဆက်ဝက်ကိုပုဗ္ဗရပရဒနှစ်ခုစီလိုက်လို့ရှိရင်ဘာခေါ်မလဲဆိုရင်ဥပဂီတိဟုတ်တယ်နော်
အဲ့ဒါလေးကိုနောက်တဝစီဥပဂိဟုတောက်ကဗျာဘယ်လိုလားလေနောက်တဝစီဥပဂိဟုတဲ့ဟောဒါကြတော့တူတူလေးပဲဖြတ်ပြီးတော့ပြောလိုက်တယ်သူကတူတူလေးဖြတ်ရတော့ကဗျာကိုဖြတ်ပြီးတော့တူတူလေးစီလိုက်တယ်တူတူလေးပဲစီလိုက်တယ်နောက်တဝစီဥပဂိဟုတူတူလေးနဲ့သူကပြောင်းပြောလိုက်တယ်နားလည်နိုင်တယ်လေရှေးကရာမီးလဲဆိုလို့ချင်းနောက်ကဗျာရှေးကဗျာမီးနောက်ကဗျာနားလည်နိုင်တယ်ဒါကြောင့်နောက်တဝစီဥပဂိဟုနောက်တဝစီဆိုတာအပရာဒအတွက်ကိုအဲနောက်ထပ်တစ်ခါအပဝရပရာဒနှစ်ခုလုံးစီလိုက်လို့ရှိရင်ဥပဂိဖြစ်တယ်လို့ဒီလိုရမယ်မလားဤအဲဒါလေးပေါင်းပြီးတော့ဆိုကြည့်စမ်းပါဦးစနေမြရိယာရှင်ဝဲမာကိုအတ္တဆုံးချဂီရိယာဤနောက်တဝစီဥပဂိဟော၈ဆက်ဆိုလိုက်နောက်၈ဆက်ဆိုလိုက်တော့ပါလားမလဲတလီမှတ်သည်ဩဂိတိမာပြန်လိပြောင်းပြန်အဒ္ဒလန်ချဟုတ်ပြီလားယာဒါကြတော့သူကြတော့လေတလီမှတ်သည်ဩဂိတိဆိုတာဩဂိတိကာရကြတော့တဲ့ဩဂိတိကာရကြတော့ပုပ္ပဒါကိုအပရာဒအပရာဒကိုပုပ္ပဒါကိုဒီလိုပြန်ပြီးတော့ပြောင်းပြန်လန်းစီလိုက်တဲ့ဒါကိုတလီမှတ်သည်ဩဂိတိကတလီမှတ်သည်ဩဂိတိကပြန်လိပြောင်းပြန်အဒ္ဒလန်ချဒါလည်းရှင်းမနေဘူးလားယာအဲသူအတိုင်းဆိုလို့ရှိရင်တော့ပုဗ္ဗရာဝပရဒပရဒပုဗ္ဗရာဝပရဒပရဒပုဗ္ဗရာဝကြောင်းမြန်လန်လိုက်ဒါကိုတလီမသိဩဂိတိကပြန်လိပြောင်းပြန်အဒ္ဒလန်ချာရှင်းတော့အဲဒါလည်းရှင်းတယ်နောက်တစ်ချက်ကဒီလိုနောက်တစ်ခါလာမှကျတော့အရိယဂိတိမလာဘူးလားတဖန်အရိယတဖန်အရိယဂိတိမာကဟုတ်လားတဖန်အရိယဂိတိမာကရှေလာထဝက်ကရုဆွေရေတူလျက်အတာဒီညာလေးဒီလိုပြင်နေတယ်ဗျဟိုတလောလေးကဒီလိုရေးလိုက်တာအဲ့ညာလေးမှာသဘောတိတ်မကြဘူးအညာလေးရေးလိုက်လို့မို့တပြီတော့နည်းနည်းလေးညာလိုက်တဲ့ခါကျတော့အတိတ်ပဲလှလာတာအဲ့တိုင်မှလှတာတူလျက်အတာဟိုတည်းကဘလို့ရေးလိုက်တာဒီညာလေးကိုတချက်အတာဆိုတာတိတ်ပြီးတော့မလှဘူးသူကတူလျက်အတာဆိုမှတပြီတော့သူကတကယ်တော့ဒီကရာတကယ်မြန်မာပြန်မယ်ဆိုလို့ရှိရင်အလွယ်ဆုံးပြန်မယ်ဆိုလို့ရှိရင်ဂီတိဂါထာကိုဒီရတော့ဒီကရုတလုံးပူစီဆိုလို့ရှိရင်တော့အမြန်ဆုံးတစ်ဖက်နားလဲတယ်သို့ပြညာဆိုလည်းသူပါဠိကာရမူရင်းကအဲ့လိုမလာဘူးပုဗ္ဗရာကိုကရုတလုံးပူစီတဲ့ပုဗ္ဗရာကိုဘာလာမလဲကရုတလုံးပူစီတော်လိကြဒီကဒါလေးကိုရှင်းပြပုဗ္ဗရာကိုကရုတလုံးပူစီအပရာဒကလည်းပုဗ္ဗရာအတိုင်းလို့ဒီလိုလားဟုတ်ကလားဒါကြောင့်သူလျက်အတာလို့ပြင်လိုက်ခြင်းနဲ့ဘယ်လိုပြင်လိုက်မလဲတူလျက်အတာစီစီပြားသည်မှတ်ကြကြည်ကြည်ဖွက်ဆက်ညီဒီလိုလားမနော်ဒါကြောင့်ခဏကဗျာပါလဲဆိုတော့တဖန်ဣရိယာဂိတိမာကရှေလာထဝဲကရုဆွေ၍တူလျက်အတာစီစီပြားသည်မှတ်ကြကြည်ကြည်ဖွက်ဆက်ညီဒီလိုလေးရေးမယ်ပြင်ပြီလားဟဲ့ပြင်လိုက်ပါအောင်အဲကြောင့်အားလုံးဆိုကြည့်စမ်းပါဦးတဖန်ဣရိယာဂိတိမာကအဲတူလေးအဒ္ဒဆိုတာကပို့ပြီးတော့သူ့ရဲ့မြန်မာပြန်ရဲ့အချိုးကြတယ်တဘာဝလည်းကြတယ်တစ်ချက်အဒ္ဒချက်ပို့တဘာဝကြတယ်ဟုတ်ပါဘာနှစ်ချက်အဒ္ဒဟုတ်တယ်မလားကြီးနှစ်ချက်အဒ္ဒနဲ့တူလေးအဒ္ဒကနှစ်ချက်အဒ္ဒကလည်းနှစ်ချက်အဒ္ဒလုံးအဒ္ဒနှစ်ခုလုံးမှာဒီတိုင်းမှာပဲလူပြောတာနဲ့တူလေးအဒ္ဒဆိုတဲ့စကားလုံးကပို့လှတယ်ဟိုမှာရဲ့မြန်မာပြန်နဲ့သွားဆိုင်တယ်ဒါကြောင့်တပန်ဣရိယာဂိတိမာကရှေလာသဝကရုဆွဲ၍တူလေအရစီစီပြသည်မှတ်ကြဂိတိဖွဲ့ဆန့်ညီအဲ့ဒီကဗျာလေအဲတပိတော့ဂိတိကတော့လွယ်လို့လွယ်လို့မစီဘူးလို့မှတ်ပြီမယ်လို့စဉ်းစားရင်စဉ်းစားရင်လည်းဩဒါလေးလဲနှုတ်ထက်ပါသွားတော့ဒီအချက်ပြဆိုတဲ့ဣရိယာမျိုးလဲပါသွားပြီဂိတိလဲပါသွားပြီနောက်တစ်ခါဝေဒာလီကလည်းဒီသုံးမျိုးရှိတာပဲဒါဆန်းချမ်းတစ်ခုလုံးမှာအရေးကြီးတဲ့အပိုင်းတွေကဒါတွေပဲအနောက်ပိုင်းမှာမစ္စမကန်းဆိုတာလဲရည်ကြီးလို့အဲ့ဒါလဲခဗျာပါဒါတော့ပြီးပြီဆန်းချမ်းတကြမ်းလုံးကိုဒီလိုတို့ဒါတစ်သလုံးမှတ်မိဖို့ပေါ့ဆန်းချမ်းဆိုတာတခါတရံမှာဆိုဒီကိုမမှတ်မိကြပါဘူးဒါတဲ့တုန်းကတော့လေစရာဟောင်းနဲ့ခြားတော့မယ်ဆိုတော့အကုန်လုံးပြောက်ထွက်တတ်တာပဲဘာဖြစ်လို့လဲဆိုတော့ပါဠိနဲ့နေတရနဲ့ပါဠိနဲ့နေတရတဲ့ပါဠိဆိုတာကြီးကလည်းကြားတယ်ပဲထောင်နေတရမလို့ပါဠိဆိုတာလည်းအမြဲပြန်နေမှရမှာ33နဲ့လောက်ကြီးနေရတော့အမြဲပြန်မှမပြန်ရင်မရဘူးဒီဆန်းဆိုတာကသူ့ကအများကြီးခက်တာခက်တဲ့ကတည်းကဒါအမြဲတမ်းပြန်နေမှာသန္တိရဆိုလဲဒီလိုပဲဘယ်လွယ်မယ်ပျောက်ထွက်ကြတာပေါ့
ဟောနေတယ်ပြန်နေတာတော့မပြုတ်ပြထွက်သွားပါတယ်ဆိုမှတော့ဒါမရအဲ့ဒါတော့ကြပြားဆိုတာကြောင့်အရှင်များတို့ဆိုတက်တက်တစ်ခါလဲပြီးသွားတယ်ဟာဆန်းနဲ့ပတ်သက်လို့သူများပရမကျင်းန်းပြီးသွားပြီဆိုတဲ့ဒီပိုင်းနဲ့ဟာဆန်းအဓိပ္ပာယ်လေးပြောရတယ်ဒီကြပြားကြံနေကြပြားနဲ့ကောက်ညှိညှိပြောလိုက်ဟိုပါဠိရမင်းဖောက်ကွာအနေပြမင်းဖောက်ကွာပါဠိနဲ့နေပြတစ်ဖက်ကလာကြည့်ခဲ့ပါစီကိုကဆန်းဆက်နေရစီပြောလို့ရဆင်းရည်တကယ်လို့ပြောလို့ရပြီဆိုတဲ့တပြန်ဘလို့အကျိုးများလဲဆိုရင်ဒီတဘာသာပြီးတာပဲဒီတဘာသာကိုဒေနရောက်ရောက်ဒေသနဲ့ရောက်ရောက်ကိုကပို့ချလို့ဘာသာတစ်ခုကိုကိုနိုင်နေတော့တယ်ဆိုလို့ရှိရင်နဲရမှာမဟုတ်တာကဲအဲ့ကြတော့ဒီလိုဒီညမှာပါဠိနဲ့ပြန်ကြည့်လိုက်ပါအောင်မယ်ပါဠိနဲ့ပြန်ကြည့်မှသာလင်တဘာဝပို့တော့ကြမှာပါတော့ကြဒီလိုဒီပေါ့ပေါ့လေပြောတယ်လို့ဖြစ်သွားမှာဆိုလို့ဒါတော့ပါဠိမှာခုဒါလေးကိုမြန်မာလူဒီလိုတခါအချမ်းသာကြည့်လိုက်တဲ့အခါကျတော့ဒါဒီရောခါလိုက်ပေးတယ်လို့ဆိုဒီရောခါလိုက်ပေးနေရတယ်လွယ်ပါတယ်ကြံမလို့တော့ဒီရောပြေးပါတယ်ပူပါရတန်စီဂိရိယပူပါရတန်စီလို့ခြားရတာပဲတူတူပြောရတာဂိရိကိုဘယ်လိုပြောရတာလို့ပူပါရတန်စီဒါပူပါရပရကနှစ်ခုလုံးကိုပူပါရတန်စီကိုမပြောဘူးအရိယကာရမျိုးရဲ့သူကအကျေမပြောမှဆိုရင်တော့အရိယကာရမျိုးရဲ့အရိယကာရကြီးရဲ့ပူပါရကိုပူပါရပရကနှစ်ခုလုံးစီဒါကိုတစ်ဖက်နဲ့တစ်ဖက်ကနားလိုက်ပြီးသားဆိုပူပါရတန်စီဂိရိဒီလိုပြောခြားရမြန်မလားအပရဒအတိုင်းစီဥပဂိတိမြန်မာလိုဒီလိုမလားဟိဗျောင်းမြန်စီဩဂိတိဟုတ်တလားဟိဂိတိကိုဂရုတလုံးပေါ်စီအရိယဂိတိမြန်မူလားဗျာဒါအကုန်လုံးမြန်သွားတာအတူအချက်ပြောရင်လည်းနည်းနည်းကြားသွားမယ်သူပါဠိပြောတာကသူကနားလည်အောင်ခြေချက်ပြီးတော့သူကစုံညောင်ပြောတာဟုတ်ပါဠိဆိုတာကြတော့ဒီလိုလိုကဖြတ်သိပြီးသားမို့တာအလွယ်မှတ်ပြီးတော့ပြောတာအဲဒါပါဠိမှာကြတော့သမ္မံဗရမဒလိယေရိလက္ခဏမရိယဟုတ်တမှုပေသူသတ္တတိတိယုတ်တာဟုတ်တာသာဂီတိဩဒိယတိလလိတာဒါ ਵੀ ပါဠိကြတော့အဲဒါတော့ပြောဒီမှာနမတိဂီတိကိုပြောလိုက်တဲ့အခါမှာဒါပါဠိတွေလည်းတော့ကျွန်တော်ဒီဖတ်တာတွေပါတယ်ဖြတ်တော့ဒီလိုမှအောင်လို့ဒါပါဠိကလည်းဒီလိုထပ်ပြောပြခြင်းဖြစ်ပါတယ်ဒီတော့ထပ်ကြည့်တော့ပါဠိဟာသာဝံပရမတလိယတိလက္ခဏမရိယယဟုတ်တမှုပေသူသတ္တတိတိယုတ်တာဟုတ်တာသာဂီတိဩဒိယတိလလိတာဒါနမတိခါတာဖြစ်ပါတယ်ဒီတော့နမတိသာရမှာသဗ္ဗသမတလေးတွေလက္ခဏမရိယဟုတ်တမှုပေသူမှာဗာပြောသွားလဲဆိုအရိယယအရိယကာထာဤဟိုနောက်ပါရမှာဒုတိယပါရမှာသွားပါလေအရိယအရိယကာထာဤပရမတတိရှင်းထွက်တာဗုဒ္ဓံဆိုသောသဗ္ဗလုံးဆိုတော့လက္ခဏ၄ပါးစီဇက်ကအစင်ကာထာဤဥပိယသူ၂ပါးကုန်သောဒလေသူပုဗ္ဗရပရာရတို့၌ဒလေသူပုဗ္ဗရပရာရတို့၌ပါလေဇတိဟုတ်တာအကယ်၍ရှင်ဧဝံတတိဤသို့ဖြစ်လာသောဟောတယတိလလိတာဆူအပ်ပြီးသောယတိတို့ဖြင့်တင့်တယ်သောသာဒုက္ခရာကိုဂိတိဂိတိကာရာဟုဟုတ်တာဆူအပ်ပြီးဟောပလာဟိဒါဂိတိသူပြောလိုက်တာကဒီပရမသောဘာသာမှာဆိုရတ္တအကျင်ခရာဟိထားကြည့်လိုက်ပါပါဠိကာရာမှာရတ္တအကျင်ခရာမှာအရိယအရိယသမ္မာပရမတရားကြီးလက္ခဏမရိယဟုတ်တမှုဝေသူသတ္တရေတုယုတ်တောင်းတာသာဂိရိဟောတယတိလလိတာအရိယအရိယဂါထာဤပရမရိယရှိတဲ့ဝါနာဟောတာဆိုတော့တပ်ပါလို့ဆိုလက္ခဏ၄ပါးစီဟောဘုရားတော်ရှိတဲ့ခုနကအရိယဂါထာမျိုးလက္ခဏ၄ပါးစီဒါပြောတာဟုတ်လားဟဲ့အဲ့ဒီလက္ခဏ၄ပါးစီတဲ့ဇာသဇင်ဂါထာဤဥပ္ပယတုနမကုန်တော့ဒလေသူဘုရားပရာရုဏ္ဍယတိယုတ်တာအကြေရှင်ဘုရားပရာရတော့အခုဂိရိဂါထာမှာဆိုဘုရားပရာရတော့နှစ်ခုလုံးကိုရှင်းတယ်အဲ့ဒါဆိုလို့ရှိရင်တဲ့ဧဝံတတိဤသို့ဖြစ်လာသောဟောတယတိလလိတာစွာသောဇတိတို့ဖြင့်တင့်တယ်သောဆိုတော့ဒါဇတိသုံးချက်လည်းပါမယ်ဗောဟုတ်ပြီလားဒီနံပါတ်1တဲထားတာကဟောတယတိလလိတာလို့ပါတယ်နော်စွာပြီသောဇတိတို့ဖြင့်တင့်တယ်သောသာဒုက္ခရာဂိရိဂိရိကာရာလို့ဟုတ်တာစွာပြီဂိရိကာရဂိရိကာရာဟုတ်တာစွာပြီဒါအဲ့မှာအဲ့ဒီမှာတစ်ချက်တခါမြန်ကြည့်လိုက်ပါပါဠိရောမြန်မာရောနည်းနည်းလေးစွဲတော့အရိယအရိယဂါထာဤပရမရိယရှိတဲ့ဝနာဟုတ်တယ်ဆိုတော့တပ္ပလုံးဆိုတော့လက္ခဏ၄ပါးစီဇာတာသင်္ခါရာဤဥပ္ပယတု၂ပါးကုန်တော့ဒလေသူပုဗ္ဗရပရာဒါတို့၌ယတိယုတ်တာကေရှံဧဝံတရိတို့ဖြစ်လာသောဟောတယတိလလိတာဆူအပ်ပြီးသောယတိနှင့်တင့်တယ်သောယတိတို့ဖြင့်တင့်တယ်သောသာဒုက္ခရာကိုဂိတိဂိတိကာရာဤဟုတ်တယ်ဆူအပ်ပြီး gain ဒါဆိုလို့ရှိရင်မြန်မာပြန်လိုက်တော့သူ့ကိုပြန်လိုက်တော့ပုဗ္ဗရနိုင်စီလို့မြန်မာလူကြီးကပြောလိုက်ဘူးမြန်မာလူပြောလိုက်တော့သူ့ကိုဘယ်လိုပြောလိုက်မလဲသွားတိုင်းအဲဒါအတူကောမှတ်မယ်ဆိုပုဗ္ဗတာနိုင်စီဂိရိရှင်းလားဟဲ့မြန်မာလူအတူကောပြောရင်ဘယ်လိုပြောလိုက်မလဲအဲပုဗ္ဗတာနိုင်စီဂိရိပြောရစမအားလုံးဂိုင်းမြန်မာလူလည်းဒီလိုလှုပ်လိုက်ပါကြပြလူကျဘယ်လိုလှုပ်လိုက်မလဲပြောရစမအောင်မြရိယာရှိဝဲမှာကိုအတ္တဆုံးစဂိရိယာဤ gain
ဒါဂီတိနဲ့ပတ်သက်လို့ဒီတော့တာဝန်ခြေသွားပြီဒါဘယ်လိုလုပ်လို့ဘယ်နည်းနဲ့လုပ်လို့သုံးနည်းလုံးလုပ်ရမယ်ဆိုလို့ရှိရင်ပို့ပြီးတော့အချိန်နဲ့ကောင်းဒါအမှတ်လွတ်ပြန်ရှိသေးလားဟဲ့မရှိတော့ဂီတိပြီးပါပြီဂီတိအတွက်ကိုယ့်ကိုစစ်လိုက်ပါတကယ်လို့လိုအပ်နေလို့ရှိရင်ဒီလိုစီပြန်ပြပါဂီတိပြီးတော့ဥပဂီတိရှင်းမနော်ဥပဂီတိမှာအရိယာယဒုတိယတိဂရိတာခိတာလက္ခဏာယနာဘဝေတိဒလေတိဘယေတုဝေယတိယတ္တတာယဥပဂီတိဒါကြည့်ပါပါဠိကိုအရိယာယဒုတိယတိဂရိတာခိတာလက္ခဏာယနာဘဝေတိဒလေတိဘယေတုဝေယတိယတ္တတာယဥပဂီတိဒါဒီထဲမှာဒီပုတ်တွေကိုသူ့နဲ့သူပြန်ကတ်မယ်ဆိုလို့ချင်းအရိယာယဒုတိယတိဂတိတာခိလဆိုတာဂတိတာခိလနော်ဂတိတာခိလမဟုတ်ဂတိတာဂတိတံအခိလံလို့ဖြတ်သွားမယ်ဂတိတာခိလလက္ခဏာယန္တဘဝတိဒလေသူဘယေသူပြီအဲ့နမဒလေသူဥပယေသူလို့ဥပယေသူနှစ်ပါးကတော့ဒလေသူအဲ့မှာဥပယေသူမှာဆိုတော့ဘယ်သွားတော့ကြောက်တယ်လဲဆိုတော့အဲ့ညာမှာဥပယေသူမှာစတာအဲ့ညာမှာဝင်ထားမယ်မြန်မာပြန်တဲ့ကကြတော့ပြောက်မှာအနပေးတဲ့ကကြပြောက်မှာဆိုလို့အရိယဒုတိယတိဂရိတာခိတာလက္ခဏာယန္တဘဝတိတလေသူဘယေသူယတိယတ္တာတာယဘဝတိတလေဘဝတိတလေသူဘယေသူပိအဲဒီမှာပြီးပါလားမလားဘဝတိတလေသူဘယေသူပိဟောပြီအဲဒီမှာသူကပါဘဝတိတလေဘယေသူယတိယုတ်တာယတ္တာတာယမူပကိတိဥပယေသူနှစ်ပါးလီဖြစ်ကုန်သောနှစ်ပါးစုံလည်းဖြစ်ကုန်သောတလေသူဘောဘရဗရာရာတို့နဲ့အတူတူပဲရှိအထက်ကခါရာမိဆိုတော့မှဒီခါရာနှစ်ခုကမြမပြန်တဲ့ခါမှာလက်ပြီးတဲ့ခါမှာအထက်ကခါရာလေးကမိသွားလို့ရှိရင်အတူတူပဲ gain ဒီခါရာကိုလည်းသိလိုက်ပါအရိယာယအရိယာခါသာနှိုက်ခါရာနဲ့မတူဘူး तू ကဣနဲ့မသွားဘူး तू ကနှိုက်နဲ့သွားမှဟိုကနောက်တော့ဇတ်တာလာအောင်မှမဟုတ်အရိယာယအရိယာခါရာနဲ့ဒုတိယတိနောက်ထပ်ဝနဲ့အရိယာယဒုတိယတိဒီခါရာလက်ပြီးအစင်ကြတဲ့အတွက် तू မမှားတာသိမခက်ဘူးအရိယာယအရိယကာရ၌ဒုတိယတိအရိယဒုတိယတိအရိယနိယကာရ၌ဒုတိယတိနောက်ထဝ၌ဂတိတံစွာသောအခိလံလုံးစုံသောယံလက္ခဏာအကျင့်လက္ခဏာ၄ပါးသည်အတ္တိတံတို့လက္ခဏာ၄ပါးသည်ဇတ်တာအကျင့်ကာထာဤဥပ္ပယသူပင်နှစ်ပါးစုံလည်းဖြစ်ကုန်သောဒလေသူပုဗ္ဗရအပရာရာတို့၌သတိဘဝတိအကယ်ဖြစ်ဧဝံတတိဤသို့ဆလသောသာသုကာထာသီဥပဂီတိဥပဂီတိကာထာသီဒီလာဒီညမှာဒီကရာကြတော့ရှေ့ကရာကိုမှီးပြီးတော့အနက်ကိုဘာပဲဖြစ်ဖြစ်ဒီအနက်တစ်ခုလောက်တာပဲဖြစ်ဖြစ်ပါဠိတစ်ခုချက်တာပဲဖြစ်တစ်ခုကိုမှီးတာတပုတ်ရပြီးရင်နောက်တစ်ပုတ်ကိုကတ်မှီးပြလိုက်တသက်မမှီးအောင် तू ကဒီလိုလေခိုးတော့ကပြောကြတာဗုဒ္ဓံဆွာပြီးတော့တဝံအလုံးစုံသောလက္ခဏာဒီလိုလားအတူတူပဲဒီညမှာလက်ဆက်လက္ခဏာတောင်းတာဖြစ်အောင်လို့ဆန်းစရာဒီညမှာဘယ်လိုရေးသွားဒီတိုင်းရေးတာပဲကသူမမတူဘဲနဲ့ပုဗ္ဗတတိုင်းစီအပရဒတတိုင်းစီခုနနဘတိကရာပုဗ္ဗတတိုင်းစီမလိုက်ဒီကရာအပရဒတတိုင်းစီမလိုက်အဲသူကဒီတိုင်းမယ်သိမှမပွားဘဲနဲ့သူကလည်းအဲ့တိုင်းလေးကိုဝင်တော့မှသူကဒါကြောင့်ကိုတို့ကပြောတော့ဝုဒံဆိုတော့သဗ္ဗံလုံးဆိုတော့လက္ခဏာလက္ခဏာစီဒါအကျဉ်းစားပြောမှာဆိုဒီမှာလည်းဒီတိုင်းပဲဟိုရှုပ်နေလို့ဒါဂတိနံဆိုတော့အခိလံအလုံးစုံတော့သဗ္ဗံဒီတိုင်းလာတာပဲဒါကြတော့သူကဝကြရဲ့တဘောအသာသူပါလို့ယန္တဗံတဗံလုံးဆိုယန္တဗံလုံးဆိုယန္လက္ခဏံလို့ပြောသွားတာကိုကတော့ဗုဒ္ဓံဆိုတော့တဗံအလုံးဆုံးတော့ဒီလိုမလားဟုတ်လားဒီမှာအတူတူပဲဂတိတံဆိုတော့ဂတိတံဆိုလဲဆိုတော့မလားနောက်တကတဗံနေရာအခိလံလို့ဒီညာမလားဟုတ်လားအခိလံအလုံးဆုံးတော့တော့လက္ခဏံဆိုတဲ့နေရာကျယန္လက္ခဏံယန္လက္ခဏ၄ပါးဒီအတ္တိစီတန်တို့လက္ခဏာ၄ပါးစီမကွာဘူးဒီတိုင်းမကတ်လာဒါကြောင့်နောက်ပိုင်းကျလည်းမကွာဘူးဥပယေသူဒလေသူနေရာမှာလဲဟိုတုန်းကဥပယေသူနှစ်ပါးကုန်တော့ဒလေသူပောဘရဗရာရောတို့နဲ့တူတူပဲပောဝေသူပြီဥပယေသူပြီဒီနေရာကျဥပယေသူပြီနှစ်ပါးစုံလဲဖြစ်ကုန်တော့ဒလေသူပောဘရဗရာရောတို့၌ဇာရောနပိထားတဲ့နေရာမှာခဲကစက်မရှိအောင်ပါဠိလေးတွေမှာလဲဘယ်နှမ်းမှာအလုံးလေးကိုကက်ကြံသွားတာမရှိအောင်ပြောစရာမလိုဘူးဇာရောပြောထားတဲ့ဆရာတော်ပြထားတဲ့အ내ဒီရတော့ဒါကြောင့်ဒီနေရာမှာဒုတိယကိုထားကြည့်လိုက်ပါထားကြည့်လိုက်တဲ့အခါဒီနေပြအမှတ်တဲ့အခါမှာလဲကိုကနေပြအနပေးရလဲမေးတယ်မလားအနပေးရမေးတဲ့အခါကျတော့နပေးလဲလွတ်ထားလို့မရလို့ဒီလိုဒါလေးကိုဘလို့ကျက်ဘလို့မှတ်စရာလေးကိုတတ်နိုင်နေပြဒီတော့ချိုးပြီးအကျိုးရှိအောင်ပြောပြနေရဒါကြောင့်အရိယာယအရိယကာရနဲ့ဒုတိယတိနောက်ထဝနာဂရိတံဆိုတော့အခိလံလုံးစုံတော့ယံလက္ခဏာအစလက္ခဏာ၄ပါးသည်အတ္တိတံထိုလက္ခဏာ၄ပါးသည်ဥပ္ပယသူပင်နှစ်ပါးစုံလေးဖြစ်ကုန်သောဒလေသူပောဘရဗရာရာတို့၌ယတိဘဝတိအကယ်ဖြစ်ဧဝံတတိဤသို့ဖြစ်လာသောသာဓုကာရာသည်ဥပဂိတိဥပဂိတိကာရာမိ
ဒါဥပဂိတိနဲ့ပတ်သက်ပြီးတော့ပြန်ရှင်းလိုက်တော့အပရဒါဒအတိုင်းစီဥပဂိတိလို့မြန်မာလိုပြန်လဲရောအပရဒါဒအတိုင်းစီဥပဂိတိပြောစမ်းမအားလုံးပြောစမ်းမအဲကိုယ်ပါတဲ့ဆိုဘူးသွားတဲ့အခါကျတယ်လွယ်ဘူးတယ်လွယ်ဘူးလို့ဖြစ်သွားအောင်လို့အဲဒီတော့အပရဒါဒအတိုင်းစီဥပဂိတိလို့မြန်မာပြန်ပြီးတော့ကဗျာကလေးကြလဲသူ့တိုင်းသွားလိုက်ပါတယ်ကဗျာလည်းမြန်မာနဲ့စကလုံးရင်မကွာတော့ပါဘူးပါတယ်လေကဗျာကြတော့နောက်ထဝစီဥပဂိဟုဟုတ်လားဟဲ့ဘယ်လိုဆိုလိုက်မလဲနောက်ထဝစီဥပဂိဟဲမြန်မာကန်နဲ့ကဗျာနဲ့ကွာအကွာမခံတော့ဘူး तू ကရှေ့မှာရှိလို့နောက်ကလူကကက်နောက်ကကဗျာကက်နင်းတယ်ကက်နင်းတယ်ရတယ်အဲ့လိုကက်နင်းမှ तू ကရှေ့ရတဲ့လူလွယ်ပြီးတော့ကဗျာတူသွားမှာဥပဂိတိရသွားပြီနော်ဥပဂိတိပြီးတော့ဒီတစ်ခါမလာမလဲဟိဩဂိတိမလားဩဂိတိဆိုတော့ကြောင်းမြန်စီအရိယကာရကိုကြောင်းမြန်စီရင်ဩဂိတိမော်လားပဲအရိယကာရကိုကြောင်းမြန်စီဩဂိတိမလားဤမြန်မာလူလေးပဲလေကြောင်းမြန်စီအရိယကာရကိုကြောင်းမြန်စီဆိုကြောအာဩဂိတိဒီနေရာကြအရိယယတဒုတိယပုဗောဓိတလက္ခဏောပေတာဝိပရိယယနာဘိဒံယတတံဘဝတိစီစီဟဩဂိတိအဲ့မှာပါဠိတွေဖတ်ပုံလေးပြန်ကြည့်ပါအရိယာဒဒုတိယပုဗောဓိတလက္ခဏောပေတာဝိပရိယယနာဘိဒံဇတတံဘဝတိစီဟသောဂိတိစေဟဘာသွားပြီးတော့ဝိမချားနဲ့စေနဲ့ဟကိုမချားနဲ့အဲ့ဒီမှာစေဤဟလို့ပုပ်ပုပ်ကိုခွဲမှာဟုတ်လားဟဲ့ပုပ်ခွဲတဲ့ခါကျစေဤဟလို့ခွဲမှာဒါကြောင့်ဒီညမှာစေဟလို့အရိယာဒဒုတိယပုဗောဓိလက္ခဏောပေတာဝိပရိယယနာဘိဒံဇတတံဘဝတိစေဟသောဂိတိလို့သွားမခွဲနိုင်ဘူးဟုတ်ပြီလားဟဲ့အဲ့ဒါအဆက်တော့ယတိကမှားပါမပေါ်ဒါကြောင့်သူ့ကိုစီဟသောဂိတိဘာလို့စီဟလို့ခွဲတာတော့ပုပ်ဖြတ်တယ်အဓိပ္ပာယ်စကားဖြတ်တယ်ဆိုတာကအလကားဖြတ်တာမဟုတ်ဘူးနော်သူ့အဓိပ္ပာယ်တိုင်းလိုက်ဖြတ်ရတယ်စီဤဟလို့ခွဲမှာဟုတ်လားဟဲ့ဒါကြောင့်မလို့သူ့ကိုခွဲတဲ့ခါမှာအဲ့လိုဗမာစကားလည်းဒီလိုပဲလीဘုရားနည်းအောင်ကဒီလိုပြောတဲ့အတိုင်းအာကလည်းပဲကျဲထားသည်ကလားဆဲကျဲထားသည်အဓိပ္ပာယ်ရှိအောင်အဓိပ္ပာယ်ရှိတဲ့အတိုင်းမဖြတ်ပါရဲလို့ကိုယ်တည်းကပြောတဲ့စကားထဲမှာလည်းပါတယ်။မြန်မာစကားလည်းအဓိပ္ပာယ်ရှိတဲ့ခါမှာအဓိပ္ပာယ်ရှိတယ်လို့ဖြတ်ပါလို့အဓိပ္ပာယ်လေးအတိုင်းဖြတ်ပါလို့ဒီလိုဆရာတော်ကြီးကဒီကျမ်းစုအကျော်မောဆရာတော်ကြီးဆိုတာတကယ်အဆက်တော့ကိုတအားရေးထားအကုန်ဖြတ်တော့ဒီပါဠိပတ်သားတွေဖြတ်တော့မှာတအားရေးထားဖြတ်တော့မှရင်ချက်ချင်းပြောတာအဲဒါတော့ထားလိုက်အဲဒါတော့ဒီလိုဒီနေရာမှာခုနတော့ကအရိယရဒုတိယပုဗောဓိတလက္ခဏောပိတံအရိယယတဒုတိယမှာအရိယယံအတ္တဒုတိယပုတ်ခွဲသွားမှာကအနှက်ပြီးတော့အရိယယတဒုတိယပုဗောဓိတလက္ခဏောပေတာဒါကတော့မထူဘူးအရိယယတဒုတိယပုဗောဓိတလက္ခဏောပေတာဝိပရိယယနာဘိဒံဝိပရိယယနာအဘိဒံယတတံဘွယ်တိစေဟအဲ့ညမှာစေဟစေဤဟလို့ခွဲမှာသောဂိတိသောဂိတိညမှာစေဟသောဆိုတဲ့ညမှာသာဩဂိတိလို့ခွဲမှာသောဂိတိသောဂိတိပေါ့နော်သောဂိတိကိုဘယ်လိုခွဲသွားမလဲသာဩဂိတိလို့ခွဲတော့မှာဟုတ်လားဟိုဒါလေးတွေကပြောရတာပြောတော့နားထောင်တဲ့ပါဠိပဒါကိုဒါတော့သာမဏေကျော်တိုင်းတက်ခဲ့တယ်။ဟာပြောတော့ဒါကျောင်းလိုက်ကြီးမှာတော့ဘယ်သူမှဆိုဒီတက်မှာပြိတ္တာအားလုံးကဒီပါဠိပဒါနဲ့ပတ်သက်ပြီးတော့ငယ်လက်ကြီးပုံနာမျိုးတွေဝင်သွားလို့ကတော့ငယ်လက်ကြီးတွေလုံနေလို့ရှိရင်ပါဠိပဒါတွေရဲ့ခွဲတာစိတ်တာဖြာတာအနှက်ပြေးသွားမှအယူဆတွေကနည်းနည်းလုံမှာဒီတော့ဒီအဲဒီလိုပရိသတ်ဆိုတာအမျိုးမျိုးရှိတာမဟုတ်လို့လေနောက်တစ်ချိန်မှာသုံးမဲ့ပရိသတ်ကအမျိုးမျိုးခုလိုပရိသတ်မှာပါဠိကိုအလောက်ကြီးခွဲစရာမလိုဝင်မဲ့လို့ဒီလိုတော့နောင်ရင်နောင်လာပါသဘောပေါက်ပြီးတော့ငယ်လက်ကြီးပဲတန့်တက်တယ်ဆိုလို့ရှိရင်ပါဠိဝါကျပေါ်မှာတိတ်ပြီးတော့မနိုင်တဲ့အခါကျတော့ဘယ်ကနေဘယ်လိုရောက်လာမှန်းမသိအဲခေါင်းဆောင်ကစေဤဟာဆိုလို့ရှိရင်ဤဟာဆိုပြီးတော့ဟိုကပြေးသွားမှာဤဟာကိုခွဲပြီးတော့ဘယ်ရမ်းရောက်လာတာပါလဲတာဆိုလို့ရှိရင်ဩဂိတိဟမ်ခေါမတုတ်ဂိတိလို့ပါတာဘယ်ကဩဂိတိကရောက်လာပါလဲဆိုတဲ့ပါဠိပတ်သားတွေရဲ့သဘာဝလေးတွေပါနားလည်အောင်သာဩဂိတိခွဲစသည်ဖြင့်အကုန်လုံးပြောပြရတာစုံတော့အောင်လို့ဒါလေးကိုတိတ်ပြီးတော့ကျွမ်းကျင်တဲ့ပါဠိဒီထဲမှာဒါသံဃာကျော်တွေလည်းပါတယ်ဒုတိယဆင့်တတိယဆင့်ဒါငယ်ကနောက်ဆုံးတော့ထားပါတော့ဓမ္မပဒပါညာတက်ထားတဲ့ပါဠိကိုသေချာခွဲထားတဲ့ပုံစံတွေကသဘောပေါက်ပြီးသားပါပဲပေါက်ပြီးသားမြင်ရင်ခေါင်းကကွာအကုန်လုံးလျှောက်ပြီးတော့ခွဲပြနေဆိုတယ်လို့စိတ်ထဲအလုံးမထားပါနဲ့အမျိုးမျိုးပေါ့တပည့်တော်ဒါစာပြောနည်းကခါတိုင်းပြောတယ်လို့ပဲဟိုအဲ့ဒီလိုအပိုင်းမှမဟုတ်ဘူးစိတ်ရှည်လဲရှည်စာပြောတဲ့အခါမှာဒီပရိသတ်ကြီးကို3ပိုင်း3အောက်စုခွဲလိုက်ရတယ်။နဘတဲ့ညာရည်သွေးရှိတဲ့ပုဂ္ဂိုလ်၊နဘတဲ့အဆင့်နေ။အာဒါစာပေရည်ချင်းပြင်းတဲ့ပုဂ္ဂိုလ်တွေအလတ်စားအရည်သွေး။အဲနောက်တစ်ခါအညံစားအရည်သွေး။ညာအညံစားဒီထဲမှာ3အောက်စုလုံးပါမယ်။
အားလုံးမပါနိုင်ဘူးလားဧပရိသတ်ဆိုတော့ပါမှာမို့ပါတော့ကိုကဘလူဟာဦးစာချဘုန်းကြီးတွေဒါစာပြောတဲ့လူတွေဆိုတာအညာစားပုဂ္ဂိုလ်ဥတည်ပြီးတော့အဲ့ဒီအညာစားပုဂ္ဂိုလ်သိပါစေအညာစားပုဂ္ဂိုလ်ဒီပြင်ကောင်းကောင်းနားလည်ပြီးတော့လိုက်နိုင်ပါစေလို့ပြောလို့ဒါကိုရှေ့ရှုပြီးတော့ပြောလို့ရဲ့စိတ်ထဲမှာအဲ့လိုထားလိုက်တယ်အဲ့လိုထားလိုက်လို့ရှိရင်ဒီညာအညာစားတာနားလည်သွားပြီဆိုအလက်စားအမြင့်စားတွေကမလဲပြရှိသေးလားအဲဒါပေမဲ့တခုတော့ရှိတယ်အမြင့်စားတွေကျတော့နည်းနည်းစိတ်ရှိရတယ်ခွန်ကြီးကွာသီဝိသားတွေထပ်ထပ်ပြောတာအာတိပိဒါနေကောဒါတွေဘာမှမထူးဆန်းမနဲ့ပြောတာအထီလိုတော့မမှတ်ပါနဲ့စိတ်ရှိပြီးတော့မေတ္တာထားပြီးတော့အဲဒါမြတ်တို့ရဲ့လူချက်တွေလေကိုယ်စိတ်ကူးနဲ့ကိုယ်လောက်ပြီးမယ်ကိုယ်စိတ်ကူးနဲ့ကိုယ်ပြောနေပြီမယ်လို့လူချက်တွေဟာခွက်တည်းဆိုတာမရှိဘူးတော့ဒီလိုမပြောပါအောင်ရှိပါလိမ့်မယ်အဲတခါတည်းကစိတ်ဦးနောက်ကပြားနေတဲ့အခါမှာအဲတခါတည်းကမလဲစကလုံးနေမာရာထပ်သွားတာတော့ရှိပါလိမ့်မယ်ဒါလေးတွေလည်းသိခံပြီးတော့ခွင့်လို့ပြီးတော့မေတ္တာထားပြီးတော့ဒီလိုတော့ဒါနာပါနာယူပါလို့ဒီလိုပြောခြင်းနဲ့မကြောင်ဒီလိုအရိယာရထုတ္တရာပောဝရိတရကနောပဒဝိပရိယာယနာပိဒံယတတံဘွေတိစေဟတောကိတိဒီကရာကိုကြည့်လိုက်ပါဒီကရာတော့ဇာဇာအစင်္ခါရာဤပောဝရိတရကနောပိဒံရှင်းနဲ့ဆွဲပြောလက္ခဏာနဲ့ပြည့်စုံတော့အရိယာယအရိယာခါရာဤအတ္တဒွိတယံအတ္တနပအပေါင်းကိုဝိပရိယာယနာကြောင်းပြန်အားဖြင့်အပိဒံစီရသည်စေတံဘဝတိအကယေဖြစ်ယံဧဝံတတိဤသို့ဖြစ်လာတော့တာထုခါရာတိပါလေဩဂီတိဣထာဒီညာဣဟာလေခုနဣဟာလေပါရနော်ဣဟာဣဂီတိဇန္နာဣဟာဣဂီတိဇန္နာဩဂီတိဩဂီတိခါရမိဟုတ်ပြီလားဒီညာမှာတာဆိုလို့ရှိရင်အထက်ကဒီလိုဂါထာတော့တာညာလို့လာမယ်နော်ဟုတ်လားဟိအထက်ကဂါထာကအရိယာဒုတိယကတိယကိရလက္ခဏာပရမတိအရိယာယဒုတိယတိကတိယကိရလက္ခဏာယဘဝတိတလိတုဘေဒီဘေယတုပိဇတိဇတတာယဘုပကတိမောလားဟိတာညာလို့လာမှာဟုတ်ပြီလားဟိအဲ့လိုလိမ့်မလိုက်နော်ဒီကခုနကတာလို့ပြီးသွားလားဟုတ်လားအဲ့ဒီညမှာအထက်ကကာရဏကတာယံခုကာရာတိဥပဂိတိဥပဂိတိကာရဏီလို့ပြောပါမှာပါဠိကတာယံရှိတာဟုတ်ဟုတ်ကလားအဲတာယံရှိတယ်ဒါမှမဟုတ်ဒီညာကျတော့အဲ့ဒီအထက်ကကာရကတာယံဒီကကျတော့သုတ်ကိတိဆိုတာကျတော့တာလို့ပြောသွားမယ်ဒါကြောင့်ထားခြင်းလည်းမှာအရိယာယအရိယကာရ၌အရိယာယအရိယကာရအရိယာယအရိယာယအရိယရဒွိတိယဒီကရာတက်ရှိမယ်နော်တတိယကာရနော်ဩဂိတိနော်ဩဂိတိမှာအရိယယအရိယကာထာဤအရိယယအရိယအရိယရဒုတိယပုဗ္ဗရေလက္ခဏပိတံဝိပရိယနပိဘိတံယတတံဝတိစေဟတောဂိတိဇတအစင်ကာရာဤပုဗ္ဗရိယလက္ခဏပိတံရှင်းနဲ့ဆွာပြီးတော့လက္ခဏနဲ့ပြည့်စုံတော့အရဒုတိယအရနဘအပေါင်းကိုအာဟောပြီအရိယယကရိယကာထာဤဟုတ်တယ်နော်အရိယယအရိယကာထာဤသာကြည်လိုက်ပါဦးယတအစင်္ခါရပုဗ္ဗောရိယလက္ခဏောပိဏရှင်း၌ရှင်း၌ဆွေပြောလက္ခဏာနှင့်ပြည့်စုံသောအဲ့ဒါမှန်လိုက်ရှင်း၌ပုဗ္ဗောရိယလက္ခဏောပိဏရှင်း၌ဆွေပြောလက္ခဏာနှင့်ပြည့်စုံသောအရိယအရိယကာရာဤအတ္တဒုတိယအတ္တနဘအပေါင်းကိုဝိပရိယိနာပြောင်းပြန်အားဖြင့်အဘိဓံစီယအဘိဓံစီယသည်စေဘွယ်သည့်အကေရှင်းယဧဝံတတိဤသို့ဖြစ်လာသောသာဓုကာရာသည်ဩဂိတိဩဂိတိကာရာမိဒါမှနော်အားလုံးရောက်လိုက်ကဲဒီတော့ဒီကာရာကိုကြည့်လိုက်တော့ပါဠိကပြီးသွားပြီမြန်မာကျတော့ဒီနေရာမှာကြောင်းမြန်စီမလားကြောင်းမြန်စီမလားဟိမြန်မာလိုဘယ်လိုပြန်မလဲကြောင်းမြန်စီဩဂိတိဟုတ်ကလားပြောတော့ဘယ်လိုပြောမလဲအားလုံးပြောမယ်ကြောင်းမြန်ရမယ်ဒီနေရာလေးကိုကြားကြားဘယ်လိုပြောသွားလဲတကောက်ထပ်ပြောပါတလီမတိဩဂိတိကပြန်လိပြောင်းပြန်အဋ္ဌလန်ချာဇမလာ၏ဂိုင်းဒီတော့ဩဂိတိလည်းရသွားပြီဒီတခါအရိယဂိတိမလားအရိယဂိတိကိုမြန်မာပြန်တာအလွယ်ဆုံးကတော့နဘတိဂိတိကိုဂါရာတလုံးဂိတိကိုဂိတိကိုဘာလဲဆိုရင်ဂရုတလုံးပိုစီဟုတ်ကလား၏အဲ့ဒါကအလွယ်ဆုံးပြောတာသူပြောတဲ့ဒီဆန်းစရာပြောလိုက်တိုင်းပြောတာမဟုတ်ဘူးအလွယ်ဆုံးပြောပြတာဂိတုဆိုဂရုတုံးပိုစီတာတကယ်မှန်တယ်အမှန်တော့သူပြညာတော့လေသူကအဲမှတ်နီးကနည်းနည်းပေါ်ဆလွန်းတယ်လို့ပြောရမှာကိုယ်စိတ်ကူတဲ့ကိုမှတ်တာတော့အဲ့တည်းမှန်တယ်ဟုတ်ကြလားဂိတိကိုဂရုတုံးပိုစီတာပဲဒါမဲ့သူပြောတဲ့အတိုင်းဒီလိုကြည့်လိုက်ကြအောင်ဆိုအရိယာပုဗ္ဗရာယတိဂရုနေကိဏာတိကိဏာနိဒိမေယုတ်တာသရေပုဗ္ဗရာတမနာဇလာမိတနာစောရိတယာမရိယာဂိတိကိုင်းဒီမှာထားကြည့်လိုက်ပါပါဠိယအရိယပုဗ္ဗရာယတိ
ကရုဏေကေနာတိကေနာနိရမေယုတ်တံသရေပဝရသမာနာဒလမိတနာသောရိတာအမရိယကီတိတဲ့ကဲဒါလေးတွေကိုပုတ်ခွဲကြည့်အောင်အရိယယတ္ထအရိယပုဗ္ဗရံယတိဒါကတော့မထူအရိယပုဗ္ဗရံဒါကတော့အတူတူပဲယတိအရိယပုဗ္ဗရံယတိကရုဏေကေနာတိကေနာနိရမေယုတ်တံကရုဏေဆိုတဲ့နေရာကရုဏာဧကေနကရုဏေကေနာရိကေနာကရုဏာဧကေနအဓိကေနလို့ဒီလိုခွဲကရုဏေကေနာရိကေနာနိရမေဆိုတဲ့နေရာမှာကရုဏေဧကေနအဓိကေနဒီလိုခွဲမနော်နောက်တစ်ခါကရုဏေကေနာရိကေနနိရမေအဲ့မှာစက်ထားတာပုံစက်ကနည်းနည်းများတော့နော်ကရုဏေကေနာရိကေနကိုကရုဏာဧကေနအဓိကေနနောက်တစ်ခါကျကရုဏေကေနာရိကနိရမေနိရမေရတော့နိရမေနိရမေယုတ်တံအာဒီကရမအရိယပုဗ္ဗရာယတိကရုဏေကေနာရိကေနနိရမေယုတ်တံအရာကုန်ဖြတ်ပါပြီပုတ်ဖြတ်ပြီးသွားပြီနောက်တစ်ခါလာရဲ့အရိယပုဗ္ဗရာယကရုဏေကေနာရိကနိမေယုတ်တံဇတိပုဗ္ဗရာတမန္တံဒလမိတရံဒလမိတရံမှာဒလန်ဣတရံလို့ခွင့်မယ်ဒလမိတရံမှာဘယ်လိုခွင့်မလဲဒလန်ဣတရံဣတရံချားတော့လို့ထွက်မယ်ဒလန်ဆိုတာနောက်တစ်ခါအရာတခုလို့ခွက်လိုက်မယ်ဒလာအရာလို့ဆွတ်တယ်ဒလာမိတံစောရိတာယဆိုတဲ့နေရာမှာကျတော့ဒလာမိတံဒလာမိတံဆိုတာဒလာမိတရစောရိတာယဒလာမိတံစောရိတာယနေရာမှာဒလန်ဣတရဟုတ်ပြီနော်ဒလာမိတံစောရိတာယနေရာမှာစဥရိတာယဟုတ်ပြီလားစဥရိတာစဥရိတာလို့ဆွတ်မယ်ဟုတ်ကြလားစဥရိတာအယံလေးပါဘူးလားစာဥရိတာရဆိုတဲ့နေရာစာဥရိတာအယံဣရိအရိယာဂိရိအဲ့လိုဖွဲ့သွားမယ်နော်ဒါကြောင့်သူ့ကိုပြောတဲ့အခါမှာအယံလို့နောက်ဆုံးမှာသူ့ကိုအယံဒီကာရာကိုဒီကာရာကိုလို့သွားလိုက်မယ်ဥရိတာလာမှာမဟုတ်ဟုတ်ပြီလားဒီနေရာမှာမမအောင်ပါဠိအနက်ပြေးမမအောင်လေဒီပြီးတော့နောက်ကျနည်းနည်းလေးပြန်ချုပ်ပြမယ်သုံးကာရာလေးကာရာဂိုင်းရိယဘဝရာယေကရုဏိကသင်္ကာရယပုဗ္ဗတိစိတဝနာဒါကွဲစားကွဲမပါဘူးလားဒါကဘာလဲဆိုရင်ထဲပါနဗိယယူပြီးတော့ထည့်ထားတာဒီပါဠိကာရတွေမပါဘူးဒါကသင်္ကာရယပုဗ္ဗတိစေယောထဝနာအရိယပုဗ္ဗရာအရိယကာထာဤပုဗ္ဗရာလက္ခဏာ၄ပါးသည်ရိယကာရယပုဗ္ဗရာ၄ပါးပုဗ္ဗရာလက္ခဏာ၄ပါးသည်ဒီရဏီဒုတိယပါရ၏အဆုံးဒုတိယပါရ၏အဆုံးနဧကေနအဓိကေနပုလွန်သောဧကေနတလုံးသောကရုဏာကရုဏီသတိရုပ်တံအကယ်၍ရှင်ဟုတ်ပြီလားဗျာဒီတရားကြည့်လိုက်ဒီတရားကြည့်လိုက်ဒီတရားကြည့်လိုက်ပုဗ္ဗဒါကိုပုဗ္ဗဒါအရိယရဲ့ပုဗ္ဗဒါအရိယရဲ့ပုဗ္ဗဒါကိုဂရုတလုံးပို့ပြီးတော့ဂရုတလုံးကဘယ်နေရာပူရမလဲဆိုနိဒနေဒုတိယပါရရဲ့အဆုံးနဲ့ဂရုပုဗ္ဗဒါပရဒါမှာဆိုလို့ရှိရင်နိဒနေဆိုတဲ့အနေပီးလေးကိုရှုပ်သွားအောင်မယ်ပုဗ္ဗဒါပရဒါဆိုလို့ရှိရင်အရှိအထက်ကာရတော့မဆိုလို့ရှိရင်ပရမပါရနဲ့ဒုတိယပါရမပါဘူးလားအဲ့ဒီဒုတိယပါရလည်းအဆုံးလေးကိုပြောခြင်းလို့နိဒနေဒုတိယပါရရဲ့အဆုံးနဲ့လို့ပြောတာဟုတ်ကလားနိရဏေဒုတိယပါရယအဆုံးနဲ့ဆိုတဲ့နဗိရာ၎င်းနဲ့စိတ်နဲ့ရှုပ်မလို့နဲ့နော်နိရဏေဆိုတာကုရပုဗ္ဗရာအတွက်ဆိုရင်ဒုတိယပါရကအဲပုဗ္ဗရာအတွက်အဆုံးပဲဒါကြောင့်အရိယပုဗ္ဗရာအရိယကာရာယပုဗ္ဗရာလက္ခဏာ၄ပါးသည်နိရဏေဒုတိယပါရယအဆုံး၌အဓိကေနပုလွန်သောဧကေနသလုံးသောအဓိကေနပုလွန်သောဧအဓိကေနပုလွန်သောဧကေနသလုံးသောကရုဏာကရုဏေယတိယုတ်တံအကယ်၍ရှံအဲ့ဒီမှာပုဗ္ဗရမှာတဲ့အရိယပုဗ္ဗရမှာပုဗ္ဗရမှာဂရုတလုံးနဲ့ရှင်းပြီးတော့ထားပါဆိုတဲ့ခါကျတော့ပြီးသွားတယ်။ဒါကပုဗ္ဗရအတွက်ပြီးသွားတယ်။နောက်တစ်ခါကျတော့ဣတရံကဘာတော့ဒလန်ဆိုတဲ့နေရာမှာခေါင်းကစောရိတာကစာလေးမရှိဘူးလား။အဲ့ဒီစာလေးကိုဒီပို့ဒလန်စအပရာရတီလဲပဲ။ရှင်းလား။အဲ့ဒါကျတော့ဣတရံကဘာတော့ဣတရံပုဗ္ဗရမှာကဘာတော့ဒလန်စအပရာရတီလဲ။ဇရိပုဗ္ဗရသမဏာအကယ်၍ဤကာထာဤပုဗ္ဗရလက္ခဏာနှင့်ပင်တူနေအံအယံဧဝံတရိတို့ဖြစ်လာသောအယံဤကာထာကိုအရိယဂိရိအရိယဂိရိကာထာဟု၍ဥရိတာဟောရစောရိတာမလားဤဥရိတာစွာဤအာလုံးထားကြည့်လိုက်ပါအရိယပုဗ္ဗရယေကရုဏိကေတာရိကနာနိတိမေယေယုတ်နာဇတိပုဗ္ဗရတမန္တလာမိနာစောရိတာမရိယဂိတိပုဗ္ဗရိအရိယအရိယကာရဇတစင်္ကာရဤပုဗ္ဗရိရှေထဝနာအရိယအရိယဇတစင်္ကာရဤပုဗ္ဗရိရှေထဝနာအရိယပုဗ္ဗရာအရိယကာထာဤပုဗ္ဗရလက္ခဏာ၄ပါးသည်နိရဏေဒုတိယပါရဤအဆုံး၌ဧကင်အဓိကေနပုလွန်သောဧကနာလုံးသောကရုဏာကရုဏေဇတိယုတ်တံအကေရှင်ဣတရံပုဗ္ဗရမတပါသောဗလန်စအပရဒသည်လဲ
စရိပဝရသမာနာအကယ်၍ဤကာရာဤဘောရလက္ခဏာနှင့်ပဲတူနေအံဧဝံတိတို့ပြလာတာထူကာတာအရှံဤကာတာကိုတရိယဂိတိတရိယဂိတိကာတာဖူ၍ဥရိတာစွာဤအဲဒီနေရာမှာကြားစီလိုက်တဲ့အခါကျတော့မြန်မာပြန်တဲ့အခါကျတော့လွယ်အောင်ဂိတိကိုကရုတလုံးပိုစီလို့ဒီလိုပြောလိုက်ဂိတိကိုကရုတလုံးပိုစီဆိုတာလွယ်အောင်လို့ပြောလိုက်သူ့ရဲ့ဆန်းဆရာရဲ့ပြောခွက်တိုင်းမဟုတ်ဘူးဆန်းပြားရဲ့ပြောခွက်ကနည်းနည်းလေးရှိတယ်အခုဒီလိုမြန်မာပြန်လိုက်တဲ့ဂီတိကိုဂရုတလုံးပူစီဆိုတာပူမြင်တယ်ဟုတ်ပြီလားဆန်းပြားရဲ့ပြောခွက်အတိုင်းပြောစမ်းပါဆိုလို့ချင်းပုဗ္ဗရာကိုဂရုတလုံးပူစီပုဗ္ဗရာကိုဂရုတလုံးပူစီဟောအပရရာလည်းပုဗ္ဗရာအတိုင်းလို့ဒီလိုမပြောရပေဘူးလားအင်းဒါကတော့ခန့်ကြားတာပေါ့ခန့်ကညာညာနဲ့နားလည်အောင်ဒါတပိတော့သဘောပေါက်တဲ့အတိုင်းဆန်းပြားမပေါက်ခွဲရှိပါမလဲတပိတော့နောက်ကကြည့်တာတော့မှဂီတိကိုဒီကရာဂရုတလုံးပူစီတာပါကွာဆိုတော့ဆိုတော့ဒီလိုသဘောပေါက်ရင်ဆန်းပြားကောင်းကောင်းပေါက်တယ်အဲ့ဒီတိုင်းဘာလို့မစည်းကြတာတော့များလို့ဆိုရင်ပေါက်တယ်နည်းနည်းလေးပေါက်ဟုတ်ကြလားဟဲ့နည်းနည်းလေးပေါက်တယ်အတူတူတွေကအတူတူဖြစ်တာပဲဒါပေမဲ့မပေါက်အောင်ကြပြကြတော့တပိတော့ဒီတိုင်းပဲကပ်ပြီးတော့အဲ့ဒီတိုင်းပဲစီလိုက်ပါလေဒါပေမဲ့မြန်မာပြန်ကိုရင်ထွန်းမှာမှတ်တာကတော့ပေါက်ဒီဖြစ်စီမပေါက်ဒီဖြစ်စီကိုနားလည်ဖို့ရည်ကြီးတာမလားဒါကြောင့်ဂီတိကိုကရုတလုံးပေါ်စီပြတ်ဘူးလားဟဲ့စကားရှင်းမနေတော့ဂီတိကိုကရုတလုံးပေါ်စီပြရဂီတိပြောရမှာဂီတိကိုအဲကိုစိတ်တဲ့ကိုတီးဖို့ကတော့သူကပေါ့ပေါ့မပေါ့ပေါ့တရားဖြတ်ထိုးချတာပါဆိုရမယ်အဲ့ကြတော့ရပ်ပိုင်းတော့တရားတော့တပြောတော့ဒီနေရာမှာငါပါဠိလိုဆိုခုနအတိုင်းသိသွားပြီနောက်တစ်ခါကြားလို့ဆိုဒီနေရာဘလားဘာလာမလဲဟိတပန်ရိယအဲထပ်ဆုံးလိုက်ပါအောင်တပန်ရိယဂိရိမာကဟုတ်ပြီတပ္ပရိယဂိတိမာကတူလျာဒစိစိပြအံတပ္ပရိယဂိတိမာကစိလာထက်ဝက်ကရုဆွေ၍တူလျာဒစိစိပြသည်မှတ်ကြဂိတိဖွဲ့ဆက်ညီအဲဒါတော့ကောင်းပါလေခုတပြီးတော့ဒီကလာလေးတွေအနေနဲ့လည်းတပြီးတော့အနေနဲ့စီဖို့ရွယ်ချက်မရှိပေမဲ့လို့ဟိုကြပြာကြာလေးစီလိုက်တာဒါတပြီးတော့တစ်ခါတည်းမှာဆိုရင်အဲဒါရှင်ပြားတို့ကတော့ဟိုဟွာဖြစ်ပါမို့တခါလေစိတ်တိုင်းမကြတာလေးတွေပြင်းပြီးတော့အဲဒီတော့တခါလေညမိတ်ချင်မှုဆိုလို့ချင်းကိုယ့်ကိုရေးကိုယ့်ကိုစီးနေရတယ်ဒါလေးတွေဟိုစီတာကတော့တရားလေးစီတာကတော့ဒါလွယ်ပါလေတိတ်ပြီးတော့ဒီကခေါင်းမဆက်ရပါဘူးအဲဟိုတနည်းအားဆိုလို့ချင်းဒီတော့ဟိုပြန်ပြီးတော့ချိန်နေကောင်းဘယ်ကွက်ကိုဘလို့ပြောမင်းသူများလို့ကျမ်းမာရေးမျိုးလုံးမှာမကောင်းတဲ့ခါကျဒီကကြိုးစားရပါညအိတ်မပြောဘူးဆိုလို့ချင်းငါနေ့ကိုဘယ်ကွက်ပါထားပြီးတော့ဘလို့ပြောမင်းအမှတ်တော့ကားတော့တဲ့ဟာဆိုလို့ချင်းတခါလေဒီတော့ထားပြီးတော့တခါလေးရေးတာတခါလေးကြည့်တာဟိုတလောလေးရဆိုဒီတော့နှစ်နာရီလောက်3နာရီလောက်ကြာကြောက်တာဒီတော့ရေးနေတာကောက်ကောတယောက်တည်းကိုရေးနေတာဆိုတော့ရှင်များတို့ကတပိတော့ညလုံးမကောင်းဘူးဆိုလို့ရေးမရဘူးတော့မထင်နဲ့တပိတော့လည်းတပိတော့နီးနီးဟန်နဲ့ရေးတာရေးတဲ့ဆိုတာကတော့လက်နဲ့ဆက်နဲ့ရေးရတာပေါ့လက်နဲ့ဆက်နဲ့ကောက်ကောညှိပြီးတော့ရေးသွားတာပဲဒါဒီတိုင်းပဲလက်နဲ့ဆက်နဲ့ညှိပြီးတော့ရေးပြီးတော့မနဲ့ကြမှာဟဲ့အဲ့ဒါဖလိုက်ဒါဒီထဲမှာဒီတော့ဟိုတနေ့ကလက်နဲ့ဆက်နဲ့တတိယလို့ညှိပြီးတော့ရေးထားတာဒါဒီမှာကဗျာတခုပေးအောင်ပါဒီတော့ဒါလည်းရေးကြည့်လို့ပါတခါတည်းမှာဒီတော့ဟို gain ဒါလေးကိုပြီးမှဒီတော့ဆက်ပြောမယ်ဟိုဒီဟာကိုပြီးအောင်ပြောလိုက်အောင်မယ်ဒီတော့ဒီဘက်ကဒီနေရာမှာအကုန်လုံးဂီတိ၄ချက်ကပြီးသွားမှလားဂီတိ၄ချက်ကိုပြီးတဲ့အခါကျဒီတော့တတိထားမိအောင်တစ်ချိန်မှာစာမွေးခန်းထဲမှာတကယ်လို့အနက်ပေးလိုက်တဲ့အခါမှာအဲဒီလိုပြောတဲ့ပြောခွင့်လေးတတိယပါဠိကနေပြောတခါလေးတတိယထာသူလွဲပါတဲ့ခါမှနီးအမှတ်ဉဏ်လေးဒိယောတတိထားမိတဲ့ဒီကာရာလေးကာရာရဲ့သဘောတရားလေးခုနပထမကာရာနဲ့ဒုတိယကာရာချိတ်ဆွဲသွားပုံလေးဒီကပြောပြတယ်နော်ကိုကမှတ်လိုက်တဲ့ခါကျခေါင်းထဲမှာကျက်ရတာလွဲတာပေါ့မကျက်မှမဖြစ်တာကျက်ပေါ့နောက်တစ်ခါဒီကာရာလေးမှာဒီလိုဒီသွားလိုက်တဲ့ခါမှနောက်ဆုံးဖြားလေးတွေမတူတတ်တာလေးနောက်ဆုံးဖြားလေးတွေမတူတတ်တာလေးရဲ့နံပါတ်၁ကာရာကဂီတိကတာလို့သွားတယ်တာကိုကိုလို့သွားတယ်တာဝင်လို့သွားလေသာထုကာရာကုသာထုဘာဘယ်လိုပြောထုကာရာကုဟုတ်လားသာကိုထုကာရာကုကကိုယ့်လာမဝုဒ္ဒါလို့လာမမှုရှင်းလားကံဟောကတဟောကဒီနေရာကွာနေလို့ကံဟောလာမမှုဖြစ်တဲ့အတွက်ဒီနေရာမှာသာကိုကိုလို့ပြီးသွားတယ်ဒါလေးတွေလည်းလွမ်းနိုင်တယ်လေအမှတ်လွမ်းနိုင်တာလေဟုတ်လားမှတ်တာလွယ်အောင်လို့ဒီလိုပြောလိုက်သာကိုကိုလို့ပြီးသွားတယ်နောက်ဆုံးကလည်းအဲ့ဒီတိုင်းပဲဥရိတာနဲ့လာလို့ဆိုနောက်ဆုံးကလည်းကိုပဲအရန်ဤကာရာကုဟုတ်ပြီလားမတ်တာအိုက်ကိုနှစ်ခုကညှက်ထားခလဲကောင်နှစ်ကောင်ကပြီးရွယ်ခလဲကောင်အ
ဩဂီဒီနဲ့အဲဥပဂီဒီနဲ့ဩဂီဒီကသီးလို့ပေးမယ်ရှင်းလားအီတလီတွေလည်းလွမ်းနိုင်တယ်နော်လွမ်းနိုင်တယ်နော်အဲ့ဒါတော့ဒီတော့တခါပြောလိုက်တဲ့စကားလေးရှင်းပြလို့မှတ်မိအောင်ကိုနှစ်ခုကညှက်ပြီးတော့သီးနှစ်ခုကခလဲကောင်ဝင်နေတယ်သီးနှစ်ခုကနည်းနည်းကြောက်တဲ့သဘောတရားပေါ့ဟုတ်ပြီလားအီစိတ်ထဲမှာအဲ့လိုလေးသဘောပေါက်တာအဲ့လိုလေးနဲ့မှတ်တာနောက်ကျမမေ့ဘူးရှင်းလားအီဒါလည်းပဲကိုနှစ်ခုကရံတောင်းလိုက်သီးနှစ်ခုကဘယ်မှနေလဲအလဲမှနေတယ်ဟောအဲ့တန်းကျတော့တကယ်လို့ကြပါကြပါလေအနက်ပေးခဲ့တော်မှာဒါလေးကိုသတိထားမိတယ်ဒါတကတလုံးတလုံးချက်ဝင်မှာသာအဲ့ဒါနံပါတ်1ကနံပါတ်2ကျတော့သာယံနံပါတ်3ကသာပြန်လာနောက်တကနောက်ဆုံးကျအယံဟုတ်ပြီလားဒါမထူအောင်အဲ့ထက်ပါတဲ့ဟာပဲပါပြီပဲလို့ရမ်းပြီးတော့တုတ်လာလို့မရဘူးသတိလေးအဲ့လိုလေးထားရမ်းတကယ်လို့ရေးခဲ့တော်မှာဒီလိုလေးချက်ဝင်တယ်ဆိုလို့ရှိရင်ရတယ်ပထမဆုံးကာရကသုံးသာရလေးကသာလို့မဆုံးလိုက်ตาทุกราโกဟုတ်လားဤနောက်တစ်ခါจ้ะတော့ตายันมุล่ะဤตายันจ้ะဘယ်လိုပြီးမလဲทุกราติဟာตายันနောက်တစ်ခါจ้ะตาลามะဟိသူตีเวล่ะมามุล่ะဤဘယ်လိုล่ะมะလဲทุกราติနောက်တစ်ခါจ้ะอยันลามาล่ะมาอยันลามาเนาะอยันဘယ်လိုလဲโกโตอ๋อไอ้လိုนี่ดิก็ตริทามิเดစဉ်းစားပြီးတော့ดิก็แลနောက်ล่ะနောက်ตาดิตะเกลุကိုတကယ်လို့မချနိုင်စေကမူဆန်းရည်စီချိုးပြုတ်နေအောင်ဆိုတဲ့သဘောတရားဆန်းရည်စီကြမ်းမရေးဆိုတာဒါအမြဲတမ်းပဲချနိုင်မလဲတခုနဲ့တော့တခုဖြစ်ရမှာပဲဘယ်နည်းနဲ့မှမချနိုင်အဲ့တော့တခုဖြစ်သားတယ်ဆိုလို့ရှိရင်ဒီတော့ဒါရီကနောက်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 ဒါမှမဟုတ်မဖြစ်စေကမူမဖြစ်တဲ့မှာဒီတော့ကိုယ်တိုင်ချမှာဘလို့ပဲဘာမှမအာမစိုးပါဘူးခုတို့ရကျင်တာဆန်းရည်တနည်းကိုကဒီနည်းသူများတပြည့်ကြမ်းမရေးကောင်းတယ်လို့မဟုတ်တပြည့်တော့ဒါစဉ်တရင်ချုပ်ဆိုလို့ရှိရင်ဒီမဲ့စာသင်လိုက်တွေကဖြစ်နေပြောချင်တဲ့ကလည်းဗိဓိအောင်တွားပြီးတော့ဒါချားခဲ့ဘူးတဲ့တိုက်ခွဲနေအဲ့တော့ဒီလိုဒီလိုချားတဲ့အခိုက်တွေလည်းရှိမယ်အဲ့လိုသူများလို့တပြီးတော့ဝေခီးတွေဘာတွေညာတွေလည်းမတွားခြင်းဘူးတွားလည်းမတွားသင့်ဘူးချားပါတော့အဲ့တော့ဒီလိုဒီလိုခါမျိုးတွေမှာခုနလိုကိုစားပြီးဖြစ်အောင်ဆိုတဲ့အနေနဲ့ပြီးတော့ကျိုးစားမင်းစားခုကလုပ်ပြပါလေကိုစွမ်းနိုင်နေမြတ်ဆောင်းကားရှိသလောက်လေးဟိုအဲ့တော့ဒီလိုဒီနေရာမှာတခါမှခုနကကြပြာကိုဆက်သွားလိုက်မနေ့ကတော့ကတနေ့ကတော့ဒီပြောညမမေးဘူးဒီ3ရက်နားတယ်ဆိုပေမဲ့လို့ဒီပြောဒါအမျိုးမျိုးပမာမှန်လန်လန်ခါတိုင်းဆိုတော့မစဉ်းစားပါဘူးဟိုပိုင်ပါလေဟိုဒီလောက်လုံနေတဲ့လုပ်ငန်းတွေဆိုတော့ဟိုညသွားပြန်စွန့်ချင်ပါလေကိုအလုပ်ကိုစွန့်ချင်ပါလေဒီတခါကျပို့ပြီးတော့ဂယူးဆက်ရတယ်အဲ့တော့ပြောလို့ဒီညမှာပြောလို့ဒီညထဲလိုက်ချင်တာကလွယ်တယ်ပေါ့ဗျာဒီတော့ဒီတင်းပါဆိုလို့ရှိရင်မတ္တရာဘယ်လောက်လဲဆိုတာဒီတော့တွေ့ပြမိကုန်းကဒီနေရာမှာလာလာမေးတာညာတော့လေဒီတော့ခြေတိုင်းပါဆိုလို့ရှိရင်ဂီတိတို့ဩဂီတိတို့ဥပဂီတိတို့ဒီနေရာလာမေးတာမှားတာပဲသိထားမေးလို့ရှိရင်ပုဗ္ဗရာကဒီတို့တွက်ခဲ့ပြီလေပုဗ္ဗရာမှာဒီတို့တွက်ခဲ့ပြီမလားပုဗ္ဗရာတွက်ပြီလို့ရှိရင်အမားဟိုအရိယမျိုးကြီးတွေမှာပရိယာတို့အဲဒီတို့ဒီဝိပုလာတို့အဲနောက်တစ်ခါသပလာတို့ဆိုတာဒါအတူတူပဲထက်ကမတ္တရာတွေတွေ့ပြမယ်ဆိုလို့ချင်းအကင်ပါပါစီအဲ့ဒါမတ္တရာမင်းဘယ်လိုမျိုးမမေးမပြေရတယ်ဟုတ်တယ်နော်မတ္တရာဒီလိုပြောမယ်ဆိုလို့ချင်းပုဗ္ဗရာမှာမတ္တရာမှာပုဗ္ဗရာမတ္တရာ30ပြောခဲ့တယ်မလားပုဗ္ဗရာမှာမတ္တရာဘယ်လောက်လဲပြန်အာရုံပြလိုက်ပါဦးဒီတော့ရှင်းခိုင်းပြည့်စစ်တာတော့မှတ်မိပါတယ်ရှင်းခိုင်းပြည့်စစ်တာမှတ်မိတယ်နော်ပုဗ္ဗရာမှာရှင်းခိုင်းပြည့်စစ်တယ်မလားအဲရှင်းခိုင်းအပြည့်စစ်တယ်မလားရှင်းခိုင်းရှိတယ်ပေါ့အပြည့်စစ်တာမဟုတ်ရှင်းခိုင်းရှိတယ်ပုဗ္ဗရာမှာရှိခိုင်းအဲ့ဒီမှာမတ္တရာလေးမတ္တရာပြည့်တဲ့ခိုင်းကဘယ်နှခိုင်းလဲအာပုဗ္ဗရာပုဗ္ဗရာမြည်ပြီဘာမှမကြဘူးနဲ့ကုံမေ့ကုန်ပြီဘယ်နှခိုင်းလဲခုနှစ်ခိုင်းရှိပါလားဘာမှကြသူမေ့သွားလားခုနှစ်ခိုင်းတော့ပုဗ္ဗရာလေဟုတ်တော့မလားခုနှစ်ခိုင်းခုနှစ်ခိုင်းဆိုတော့တခိုင်းမှမပြည့်တာမဟုတ်လားခုနှစ်ခိုင်းကလေးမတ္တရာလေးမတ္တရာပြည့်တယ်လေလေးခုနှစ်လေးတွဲပုံလေးဆက်ပြီးတော့မတ်ပါအောင်လေးခုနှစ်လေး28နောက်တော့ကဂရုတလုံးကနှစ်မတ္တရာမဟုတ်လားအဲ့ဒါပေါင်းလိုက်တော့အဲ30အာယုံနဲ့ပြန်ရအောင်လို့အဲ့ကျမတ္တရာ30ဆိုတဲ့အခါကျတော့ဂီတိကမတ္တရာဘယ်လောက်ရှိတယ်လဲဆိုရင်ပုဗ္ဗရာအတူတူမော်လားပုဗ္ဗရာလည်း30ပရထရာအတူတူပရထရာလည်း30မော်လားဟုတ်ကလားအဲ့ကျတော့ဘာဖြစ်မလဲဆိုတဲ့အခါကျဂီတိမှာမတ္တရာ30မနေလားမတ္တရာ30မနေလားဟုတ်ပြီနော်အဲ့မှာမတ္တရာ30မနေလားအဲ့ကျတော့မတ္တရာ30ဆိုတာလေးကဒါလေးတွေကမစားမညာလားတော့မသိအမှန်တော့လွဲနေတဲ့နေရာမှာဘတ်တရာလီမေးလိုက်လို့ငါမရဘူးကွာဆိုရင်ဒါကအမှတ်ကကျော့သွားမှာကိုကလှုပ်တော့အကုန်လှုပ်ပါလေဘတ်တရာလီတို့ချောသွားလေအမှတ်ကကျော့တာပဲဒီတော့ဘာသက်ကမှမကျော့အောင်
่ถ้าที่ว่าตัวไปไล่ด่าเนี่ยคงย่าอยู่ลาสุดย่าหูตัวด่าเราที่ไหนก็ไปเลยเขาไปไล่ถ้าไม่ไล่ไปขาดเราจะว่ามันอะไรชาลวันยังไม่ยากถ้าจะมาดูโอเคตาลีเล็กกับตาลีว่ายี่เท่าไรไหมสุดยอดแต่ว่าย่ามาดีกว่าเต้าเด็กเต้าเด็กเนี่ยจีอะไรที่กับตาลีเต้าเด็กเต้าเด็กเนี่ยกูว่ากูเลยเนี่ยจีเลยจีเจนเนี่ยบอกย่าตัวเราถ้าเช่นนี้จะเล่าจีดีกว่าเล่นเสร็จเนี่ยจีนี่เลยสุดยอดมีไม่ยี่ยามละมีพูนยี่ยามละเสียงก็ยาอีกตัวกูว่ากูว่ามีไม่ดีแล้วแต่ก็มีไม่ไม่พูนพูนเล่นเสร็จแล้วบ้ามือถูกอะไรถูกเสียงก็เลยด่าเรียดีกว่าทีแรกเมื่อเล่นเสร็จก็ทีแรกยังไงนะใช่แต่ก็จะอ้าลิจีโร่ขณะนี้ตัวกลีรีว่าเล่นเสร็จมันก็มาให้ลูกจีรังว่างานกูจะได้รู้ยังไงตัวนี้ตัวยี่ละกลีรีดีเด็กเช่นนี้จะสร้างนู่นนี่เพิ่มมาเพิ่มกว่ากูแกอาจจะเล่นเสร็จยังท้ายได้ยามาดีกว่าลูกจะน่าเล่นเล่นเสร็จยังท้ายได้เล่นเสร็จได้ยามาเล่นเสร็จจีบดีกว่าแต่ขณะนี้เสรีดีสักก็บาหูสักก็บาสักทุระได้แล้วขณะนี้สบายดีทุระได้กูยังจะเนี่ยวันยังได้เอ็งเล่นเสร็จดีเลยดูไปเอ็งเล่นเสร็จดีเลยยังท้ายได้ตาเรือทูระยาจีอาจีตาเรือนั่งใจถ้าว่าเราไอ้ใดเนี่ยดูดว่าญาใหญ่ดอกนั่นนายน่าต้องนายน่ากูกว่าใหญ่ดอกกูกูเส้นนั้นมีไปถ้าวิ่งเนี่ยก้าวมาละมีพันได้ยามละงาตัวกระดมมีมันรู้ถ้าว่าชาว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 ชนเนี่ยที่เอาเท่าใหญ่ชาวนามีอยากได้กูรู้ว่าทีเดียวนั่นนายต้องนายแล้วตุ๊กซีมีชาวนี่ตลาดลูกเช่นยามอยู่ไรแต่ทุกอ้าวมีเล็บยามพันได้บ้างไหมมีเล็บไปแล้วกูจะกูเนี่ยกูจะเอาเท่าที่กูจะเลี้ยงนี่ตรงอ่ะใส่เท่ามาใส่เท่ามามามีดีกันท่าไรจ้าจ้าหีไปรู้ลามเลยจ้าจ้าครับสุนทรขีดีมาลีขีดีมาลีชาวเซเชนเอากระไรยี่เมขีดีมาลีชาวเซเชนเสร็จอูเบงอาลีท่าขีดีมาลีชาวเซเชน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 อูเบงอาลีท่าจำมาไล่อะดูจบบ้านเนเนลีบ้านอะไรกันสักบ้างฮะเบียงเบียงโอคีโอกีโอกีโอกีหมูเจ้าเมียโอกีงาคอนซีเจ้าเมียโอกีงาคอนซีอริยาโกกีดีโกริกีโลบอกไล่เดริกี6เลียริกี6เลียถ้าบอกเจ้าเมียโอกีงาคอนซีสี่กี่ชาวลีปยาอารมณ์ยังมั้งสวัสดีฮะแกเดี๋ยวผมยังเสียจีแล้วเนเน่เลี้ยเสียงอะไรดีวะเนเน่เนเน่นี่วิคนละชาวเสียรับมาไม่เนาะตอนนี้ถ้าดีวะรู้อัปราดาจีเดออุบากิริมาไล่อัปราดาจีสีเดออุบากิริจารอดีวะรู้อับราดาหน้าสักคนใช่ไหมเนาะเท่าไรหน้าสักคนตัวเดียวรู้ว่าลีชาวเบียร์ใครไม่ใช่อะไรนักงานมาเบียร์อุลีชาวเลลีชาวบลาโรชาวเลลีชาวเลลีอารมณ์บลาเลยนักเสลี่ยเขาเดี๋ยวมาชาวเลลีนักเสลี่ยโอ้ตาเรก้ามาเรามาบีดาก้าเลวดเลวสระเลวดเลวเย่ตาเรก้ากระดูนกระดูนมาเรานั่นมันได้เย่เท่าไรโดนเทบลาโรนักเสกมาไลอภราดาได้สิรณสกวนนสกวนอภราดาแลดีได้มั้ยปุพราดาดีได้มั้ยนสกวนนคูป้า54ဟုတ်တော့အဲ့ဒါတော့ဒီကဗျာမှန်မိလားမှန်တယ်နော်အဲ့ဒါတော့အဲ့ရပြီးတော့နောက်တစ်ခါဘာလာမလဲဘျောင်းမြန်ကဥက္ကီမလားဥက္ကီတီဘျောင်းမြန်ဥက္ကီတီဆိုတော့ဘျောင်းမြန်ဥက္ကီတီဆိုတော့အရိယမျိုးတန်သူကဘျောင်းမြန်တာဆိုတာဒီလိုအတူတူပဲမလားအရိယမျိုးတန်ဘျောင်းမြန်တာဆိုတော့ငါ30နဲ့20ခွန်ပေါ့မလားဘယ်လောက်လဲเออที่บยองเนี่ยอุฆีลูกบาโลแท้ไล่ได้เลยสรุปว่าดิอธิบดีเนี่ยแท้ดีอ่ะนี่คืออุฆีดีกาถาโหบยองเนี่ยลูกติอ๋องลูกกระยาสุดแล้วแต่กาจะตัวกระยาพี่เอารู้ดีบยองเนี่ยอุฆีบาเลยงาบาโลงาขอนสรุปว่างาขอนโหตะวะคุยมาหมดล่ะอือตะวะတော့မဟုတ်ဘူးปุพพะระณะปะระณะบยองเนี่ยลั่นท่ามาหมดล่ะไอ้ตัวปุพพะระ29มณีอยู่ล่ะ
အပရဒါက30မနေဘူးလားရောင်းရင်အုတ်ကြီးလို့ထည့်လိုက်တာကဘာလို့ထည့်တာတော့မဟုတ်ဒါလိကြောင်းမြန်ဖြစ်နေတာတော့အရိယာအတိုင်းသွားမချနဲ့လို့သိစေခြင်းလို့ဟိုကမြည်တဲ့တခါတည်းအဲ့ဒီအုတ်ကြီးတီးကိုဖတ်မိတတ်တယ်အဲအုတ်ကြီးတီးရဲ့ပုဗ္ဗဒါကိုဆိုလို့ချင်းကိုအရိယာကြီးတီးတိုင်း30သွားထည့်လို့မရဘူးဘယ်လောက်ဖြစ်ရမလဲ29ဒါလိကိုဒါကြောင့်မို့လို့ကြောင်းမြန်အုတ်ကြီးဆိုကြည့်လိုက်ပါကြောင်းမြန်အုတ်ကြီးအော်ဟုတ်ပြီဒါကအရိယာကြီးတီးမလားကြီးနောက်ဆုံးအရိယဂီရိကြတော့သူကအများဆုံးဖြစ်တယ်အများဆုံးဖြစ်တဲ့အတွက်သူကငိုရှိတာကဒီလိုဂီတိကြီးမှာကဘယ်လောက်ရှင်60ရှိရလားလားဂီရိက60ရှိရမလားအဲ့ဒါဆိုတော့ပုဗ္ဗဒါကဂရုနှလုံးတွိုးမယ်မတ္တရာဂရုတလုံးတွိုးရမလားကြီးပုဗ္ဗဒါဂရုတလုံးအပရဒါဂရုတလုံးဆိုတော့သူကနှစ်မတ္တရာနှစ်မတ္တရာတွိုးမလားဟုတ်လား၄တွိုးမလားဟုတ်လားကြီး၄တွိုးတဲ့အတွက်အဲ့ဒါဘယ်လောက်ဖြစ်သွားလဲ64အဲ့ဒီကဗျာညောချုပ်ဆိုလိုက်ဘယ်လိုဆိုလိုက်မလဲအဲအားလုံးအဲ့ဒီကြပြဆုံးပြီးရင်ဒီလိုဒီကနေ့ကြားရအောင်အဲ့ဒီနှစ်ခုလုံးပြန်ဆိုကြည့်လိုက်ပါအမားတို့ဒီပြီးတဲ့အခါမှာကျတော့ဒါလေးတွေကိုဒီလိုတို့နောက်ခါနေပြီးတော့နေကောင်းကြောင်းအနေနဲ့ဒါအမြဲတမ်းလဲကြားပါအောင်အဲနေ့စဉ်နေ့စဉ်ဒါလေးကိုပြီးတိုင်းပြီးတိုင်းပြောလို့ညီကောင်းကျောင်းမှာဆိုစီခြင်းပါတယ်ဒါကြောင့်အခုဆိုရမှာကဒီပမာဆုံးအနေနဲ့ဒိုင်းချက်ကိုင်းကိုအားလုံးတန်လျက်ဆိုရမယ်ကဲစပ်ဆိုမယ်အဲ့မှာတိုင်းစကိုင်းဆိုပြီးတဲ့အခါမှာဒီလိုကရုလဟုကြပြရှိပါတယ်ဆံမိုးလေးရှိပါတယ်အဲ့ဒါလေးကိုအတန်မြင့်ပြီးတော့ကန်ခုလက်ထပ်ဆိုပါမယ်အဲ့ဒီမှာဆိုပြီးတဲ့အခါမှာဒီလိုဒီအရိယာမျိုးရဲ့ပုဗ္ဗဒါ၄ချက်ပရဒါ၄ချက်ဇတိ၃ချက်ဆိုပါမယ်လေအဲ့ဒါထပ်ဆိုမယ်ပုဗ္ဗဒါငါးလေးချက်ဒီကရှိရနေတိုင်းပြီးမယ်ပုဗ္ဗဒါငါးလေးချက်ထပ်ဆိုမယ်နော်ဒီလေးချက်သာသာသုံးသလုံးသာတရားရှင်အာရေကိုသာသာရေသောနိုင်သုံးတရားရှင်အေသေသနာသာသာသုံးပါရလူပါသာသာ
၄ချက်နံပါတ်1နံပါတ်2သာဓုသာဘာသာဝင်ရှင်နံပါတ်3သေတနာသာဓုသာဘာသာဝင်ရှင်နံပါတ်4သာဓုသာဘာသာဝင်ရှင်အပရဒ္ဒအင်္ဂါ4ချက်နံပါတ်4နံပါတ်2သာဓုကိုသာဓုရေရေနံပါတ်3သာဓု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 ရေရေနံပါတ်4ခြေဒီ3ချက်ဆုံးမေပုဗ္ဗာရအတွေ့အရိယာရဲ့သာမုတ်ကဗျာကြီးဆုံးမယ ပြောတော့ဂီတိသာမုတ်ကဗျာဆိုမယ်မတ္တရာသင်္ချာပြသာမုတ်ဆိုမယ်ဝေဒာလီရဲ့လက္ခဏာပြသာမုတ်ဆိုမယ်ဝေဒာလီသာမုတ်အကုန်လုံးဆက်သွမယ ဤမတ္တကအခရာဂရုလူပြဆောင်ဖို့ဆိုမယ်ဟောတမျိုးဆောင်ဖို့ကြီးဆိုမယ်
အဲ့ဒီမှာဒီခုကဗျာဆောင်ဖို့တွေကိုအဟောင်းတွေကတော့အရာဝိသဖြစ်တယ်ရှိပိသားလည်းဖြစ်တယ်ပေါ့အဲ့ဒီတော့အသက်ကြီးကြတော့တချို့လည်းမရသေးဘူးပေါ့အဲ့ဒီတော့ဒီအဟောင်းတွေတရားအသက်တွေဆက်ပြီးတော့ကူထားပါခုဒီတော့ဒီဆက်ကူရလည်းဒီလိုဒီကဗျာဆောင်ဖို့တွေကိုစာဆရာနဲ့အကုန်လုံးပေးထားပါတယ်မပြီးသေးတဲ့ခုရှင်းပိသားကဗျာဆောင်ဖို့တွေကတော့ဒါကြံကြပြီပေါ့ပေးပြီးသားပေါ့အခုမရှင်းရသေးတဲ့ကဗျာဆောင်ဖို့တွေလည်းပါတယ်ဝိတာလီလာမယ်ဆိုတော့လေဝိတာလီနဲ့ပတ်သက်တယ်နောက်တခါအဲ့ဒီနောက်မှာဒီလိုတို့ဒီအရိယာမျိုးကြီးတရားပေါ့နောက်ဆုံးပစ္စမန်အရိယာမျိုးတရားပေါ့အဲ့ကျတော့ပစ္စမန်အရိယာမျိုးတရားဒီလိုတို့ဆောင်ဖို့တွေဒီကဗျာတွေဒါအခုခုနတော့ကဒီရှင်များတို့ဆိုလိုက်ကြတယ်ပေါ့လေအဲ့တော့ဒီဓာဝရအောင်မရသေးတဲ့ပုံကိုရအောင်လုပ်တာဒီဒီလိုဒီဓာရညသာသောအဖြစ်နေတိုင်းဆိုတဲ့အခါမှာသူများဆိုရင်ကိုယ်လည်းရအောင်ဆိုပေါ့သံဃာကဗျာဆိုတာခဏကျင့်နေမှာပါဠိတွေလိုမှမဟုတ်တော့ပါဠိတွေကျင့်နေရတာကြာနိုင်တယ်ဒီပါဠိကျတာကရက်နဲ့အတော်လေးကြာတယ်ဒါတကယ်နည်းကျက်လိုက်တာနေကြတယ်တဏ္ဍာရီလောက်ကျက်လိုက်တာနဲ့ဒီသံဃာကဗျာတွေရအဲ့ဒီတဏ္ဍာရီလောက်ရရထားခြင်းကဒီဆန်းချမ်းတစ်ချမ်းလုံးအခြေအနေကောင်းပါမှာပေါ့အဲ့ဒီတော့ဒီတို့တို့အများဆုံးရေးတာတို့အဲတခါအများဆုံးအင်္ဂါရက်ဒီကြီးကျင်တာတို့စာမွေးဖြေတဲ့နေရာတော့ဒီခမရဘာနာတွေကဆောင်းဖို့ခမရတွေအမှန်တန်သုံးကြအဲ့ကျတော့ဒါကြောင့်မလို့ရှင်များတို့ကအဲ့ဒီရေးထားပါစစ်ထားပါအခုဒီဆိုတဲ့အခါမှာနောက်ကလိုက်ဆိုနေအောင်ညာပြီးကနေဒီကနေမှာတို့တို့ကဒါကိုနေ့စဉ်ဆိုသွားတဲ့အခါကျတော့ဟိုကိုယ့်ကိုယ်စဉ်ချက်ဖြစ်ချင်ပါချက်ဖြစ်ပါအခုလို့ဆိုသွားတော့အချိန်ကောင်းမှမို့ကြိုးစားပြီးတော့ဒါတွေကိုနောက်ကလိုက်စစ်ထားပါအဲ့နောက်ကြည့်တော့ဒီလိုတို့ဒါဟိုသူများရရရမှာနော်သူများရတော့ကိုမရအောင်စားတာကိုညံ့ရစားတယ်ဘာမှမစားတာလေးမို့သူများရရင်ရအောင်ကြိုးစားပါသူများပြန်ရင်ကိုယ်ရအောင်ပြန်နိုင်အောင်လုပ်ပါဒါကိုသူများကိုဒီစားပါလဲမှာကိုဆိုတဲ့ကပါသူများတစ်ခေါက်ဆိုပြီးဆိုရင်သူများတန်တယ်ဆိုရင်ကိုကဟိုမရအောင်ဆိုလို့ချင်းကိုညံ့ရစားပါခဏလေးဝီရိယလေးစိုက်ပြီးတော့ဒါလုပ်ပါဟိုတဏှာရင်လောက်လေးလုံးလိုက်တာနဲ့ပဲဒါဟာနေ့စဉ်ဗျာလိုက်ဆိုနိုင်တဲ့အခြေအနေဖြစ်ပါလိမ့်မယ်ဒါတို့တို့ဒီအကျိုးများလို့ပြောတာပါနောက်တစ်ခါလည်းခုနပြောတဲ့အတိုင်းနောက်ကျတော့ကိုယ့်ကိုတိတဲ့ဆိုးဆိုတာဆိုနိုင်မှာမဟုတ်ဘူးအတိတဲ့ကိုယ့်ကိုချက်ဆိုလို့ရှိရင်ကိုယ့်ကိုလည်းချက်ပြမှာမဟုတ်ဘူးဆောင်ဖို့ကဗျာကျတော့နောက်ကြည့်လိုက်ပြီဆိုလို့ရှိရင်ခါလေးနဲ့နောက်ဒီကအကုန်လုံးအခြေအနေကောင်းသွားနိုင်တယ်အခြေအနေကအများကြီးကောင်းသွားနိုင်တယ်ဒါတွေရပြီဆိုလို့ရှိရင်ဆောင်ဖို့ကဗျာဆိုတာရရင်တော့လည်းမပြေဘူးဒါမှလို့ဒီတော့ကဒါကိုဒီတဲ့မှာပြီးတိုင်းမှာဆိုသွားကြမယ်ဒါမှအရှင်များတို့နှုတ်ခဲ့ရသွားမှာကဲတော်ကြအောင်စု